ပရိသတ်ကြီးတို့အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ Super Joy Media ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကဲဒီတစ်ခေါက်မှလည်းပွဲထွက်ဆူနေတဲ့အေးမြဖြူရဲ့အကြောင်းပါပဲဗျလွန်ခဲ့တဲ့ရက်ပိုင်းတွေကသူမရဲ့အမေနဲ့ပွဲစီစဉ်သူတွေစကားများရန်ဖြစ်ခဲ့တဲ့ဗီဒီယိုကလည်းပရိသတ်တွေချားမှာပြောစရာတွေအများများခဲ့ပါတယ်အခုတစ်ခါကြားပြန်တော့လည်းအေးမြဖြူကိုယ်တိုင်ကပွဲဆူအောင်လုပ်ခဲ့ပြန်တာပါဒီတစ်ခေါက်မှာတော့အေးမြဖြူကသူ့ကိုအားပေးနေကြတဲ့နေပူတဲကပရိသတ်တွေရဲ့မျက်နှာကိုမှအာမနာပဲနဲ့ဘေးနာကကလေးမလေးကိုသူနေပူနေလို့ထီးဆောင်ခိုင်းပြီးတချင်းဆူပြခဲ့တာပဲဖြစ်ပါတယ်။ဒီဗီဒီယိုကတော့ပရိသတ်တွေကြားထဲမှာလူကြည့်အများများနေပြီးတော့ဝေဖန်မှုတွေလည်းအများကြီးရှိနေခဲ့တာပဲဖြစ်ပါတယ်။ကဲဒါဆိုပရိသတ်ကြီးတို့လည်းဒီဗီဒီယိုလေးကိုအခုပဲကြည့်ကြည့်လိုက်ကြပါအောင်ဗျ။ပရိသတ်ကြီးတို့ကဒီဗီဒီယိုကိုကြည့်ပြီးတော့ဘလို့ထင်မြင်မိလဲဗျ။ဘေးနာကနေပြီးတော့သူတချင်းဆိုပြီးတဲ့အထိထီမိုးပေးနေရတဲ့ကောင်မလေးအတွက်ကတော့အရင်ပဲစိတ်မကောင်းဖြစ်ဖို့ကောင်းပါလေပရိသတ်ကြီး။အေးမြဖြူပါဆိုရင်တော့အခုနောက်ပိုင်းမှာပွဲဖြစ်စေမဲ့ကိစ္စတွေကြောင့်ပဲပရိသတ်တွေရဲ့ဝေဖန်မှုခံနေရတာကပုံမှန်လိုဖြစ်နေပေမဲ့ဒီကိစ္စမှာတော့ပရိသတ်တွေရဲ့ဝေဖန်မှုကအတော်များပြားနေတာပဲဖြစ်ပါတယ်ခမရ။ပရိသတ်ကြီးတို့ရဲ့ထင်မြင်ချက်တွေကိုကျွန်တော်တို့ရဲ့ comment မှာရေးပေးသွားလို့ရပါတယ်။အခုလိုမျိုး update တဲ့သတင်းကြောင်းရာတွေကိုသိရှိနိုင်ဖို့အတွက်ကိုလည်းကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပေးထားဖို့မမေ့ပါနဲ့ဗျ။ဒါဆိုကျွန်တော်တို့နောက်ဗီဒီယိုမှာပြန်တွေ့ပါမယ်။